မင်္ဂလာပါမိတ်ဆွေလူတိုင်းဒီပါကြုံတွေ့နေရတဲ့ပြည်ချင်းဆိုတဲ့ပြဿနာကိုကျွန်တော်တို့ဘယ်လိုကြော်လာကြမလဲကမ္ဘာပေါ်မှာအလုတ်ကြိုးစားမှုနဲ့စီကံကြီးမှုမှာနာမည်အကြီးဆုံးဖြစ်တဲ့ဂျပန်လူမျိုးတွေစီမှာရောဒီပြည်ချင်းကိုအနိုင်ယူနိုင်တဲ့သက်ဝက်ချက်တွေရှိနေမလားမိတ်ဆွေတို့ရောအလုတ်တစ်ခုကိုလုပ်ရမယ်မှန်သိရနဲ့မလုပ်ချင်ပဲဇက်တိုက်အချိန်ဆွဲနေမိတဲ့အခါတွေရှိဘူးလားမနေ့ကမှလုပ်မယ်နောက်မှပဲလုပ်တော့မယ်ဆိုပြီးကိုစင်ကြေပေးရင်းနဲ့နောက်ဆုံးတော့ဘာမှပြီးမြောက်မသွားတဲ့နေ့ရက်တွေကိုဖြတ်တန်းမှုမှာပါဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာအလုတ်မလုပ်ချင်တဲ့စိတ်ကိုဖျောက်ဖျက်ပြီးတော့အောင်မြင်မှုတွေစီကိုအမြန်ဆုံးရောက်ရှိစေမယ့်ဂျပန်လူမျိုးတွေရဲ့ထူးခြားတဲ့ဘဝနေထိုင်နည်းလှုပ်ဝက်ချက်၅ခုကိုလက်တွေ့ကျကျရှင်းပြပေးသွားမှာပဲဖြစ်ပါတယ်ပထမဆုံးလှုပ်ဝက်ချက်ကတော့ Ikigai လို့ခေါ်ပါတယ်မြန်မာလိုဆိုရင်တော့မနက်ခင်းမှာအိယာကနေနိုးထခြင်းလားတွန်းအားပေးနေတဲ့ဘဝရည်ရွယ်ချက်လို့အဓိပ္ပာယ်ရပါတယ်လူတွေဘာလို့ပြင်းနေကြလဲဆိုရင်ကိုလုပ်တဲ့အလုပ်ပေါ်မှာရည်ရွယ်ချက်ပျောက်ဆုံးနေလို့ပါ Ikigai ရဲ့ theory အရသင်လုပ်မဲ့အရာဟာသင်ဝါသနာပါတဲ့အရာသင်ကျွမ်းကျင်တဲ့အရာလောကကြီးအတွက်လိုအပ်နေတဲ့အရာနဲ့သင်အတွက်ဝင်ငွေရနိုင်တဲ့အရာဒီလေးခုရဲ့စုံမှတ်ဖြစ်နေဖို့လိုပါတယ်သင်ဘဝမှာဒီလိုတန်ဖိုးရှိတဲ့ရည်ရွယ်ချက်တစ်ခုကိုရှာတွေ့သွားပြီဆိုရင်ပြင်းချင်းဆိုတာသင်စီဘယ်တော့မှလာတော့မှာမဟုတ်ပါဘူးဒုတိယလှုပ်ဝက်ချက်ကတော့အားလုံးကြားမှုနေကြဖြစ်တဲ့ခိုင်းစင်မှာအလုပ်တစ်ခုကိုတထိုင်နဲ့အပြီးလုပ်ရမယ်လို့တွေးလိုက်တာနဲ့ကျွန်တော်တို့ရဲ့အုံနောက်ကပင်ပန်းပြီးပြင်းရင်သွားတတ်ပါတယ်ခိုင်းစင်ရဲ့သဘောတရားကကြီးမားတဲ့အပြောင်းလဲကြီးကိုချက်ချင်းလုပ်ဖို့မဟုတ်ပါဘူးနေ့စဉ်ကိုယ့်ရဲ့အလုပ်တွေကိုတင်းငယ်တဲ့အစိပ်ပိုင်းလေးတွေအဖြစ်ခွဲထုတ်ပြီးတစ်နေ့ကိုနည်းနည်းစီတိုးတက်အောင်လှုပ်ဆောင်တာဥပမာစောက်တုံလုံးဖတ်ရမယ်လို့မတွေးပဲဒီနေ့15မျက်နှာဖတ်မယ်လို့သတ်မှတ်လိုက်တာပါလုပ်ရတာလွယ်ကူသွားတဲ့အတွက်အချိန်ဆွဲတဲ့အကျင့်လည်းပျောက်သွားပါလိမ့်မယ်တစ်ရချက်ကတော့ Zen ဗုဒ္ဓဘာသာနဲ့ဆင်းသက်လာတဲ့ Shoshin လို့ခေါ်တဲ့အစပြုသူတယောက်ရဲ့စိတ်ဓာတ် beginner's mind မှာတခါတလေကျွန်တော်တို့ကအလုပ်တစ်ခုကိုကျွမ်းကျင်နေပြီးရိုးရည်နေပြီလို့ထင်လာတဲ့အခါမှာလှုပ်ချင်ကန်ကျင်စိတ်မရှိတော့ပဲပြင်းလာတတ်ပါတယ်။ရှိုးရှင်းဆိုတာကဘလောက်ပဲကျွမ်းကျင်နေပါစေဒီအလုပ်ကိုပထမဆုံးအကြိမ်စတင်လှုပ်ဆောင်သူတယောက်လိုစူးစမ်းခြင်းစိတ်လေးလာခြင်းစိတ်အပြည့်နဲ့ချင်းကပ်တာကိုဆိုလိုတာပါ။ဒီလိုစိတ်ထားမျိုးမွေးမြူထားရင်အလုပ်လုပ်ရတာအမြဲတမ်းလန်းဆန်းတက်ကြွနေမှာပါ။သုဒ္ဓချက်ကတော့ဝါပြီးစပြီးပါလူအတော်များများအလုပ်မလုပ်ဖြစ်ပဲအချိန်ဆွဲနေရတဲ့အကြောင်းရင်းကအကောင်းဆုံးဖြစ်မှလုပ်မယ်ဆိုတဲ့ပြည့်စုံခြင်းနဲ့စိတ် professionalism ကြောင့်ပါဝါပြီးစပြီးကတော့သဘာဝတရားရဲ့မပြည့်စုံဘူးချိုးရင်းချက်လေးတွေကိုအလှတရားတစ်ခုအနေနဲ့လက်ခံဖို့သင်ပေးတာပါအရာတိုင်းဟာအစကတည်းကပြည့်စုံနေတာမဟုတ်ပါဘူးဒါကြောင့်အကောင်းဆုံးအခြေအနေကိုထိုင်ဆောင်ပြီးပြင်းရင်မနေပါနဲ့မပြည့်စုံလဲကိစ္စမရှိဘူးအရင်ဆုံးစတင်လိုက်ပါနောက်ဆုံးချက်ကတော့ Gambaru ပါမြန်မာလိုအလွယ်ဆုံးပြောရရင်ခက်ခဲကြက်တက်တဲ့အခြေအနေမှာတော့ဇွဲမလျှော့ပဲအကောင်းဆုံးစူးစမ်းဖြတ်တန်းခြင်းဖြစ်ပါတယ်။ချို့နေ့တွေမှာ Ikigai တွေခိုင်းစင်တွေဘလောက်တိတိတကယ်ကိုဘာမှမလုပ်ချင်လောက်ပြင်းရည်နေတတ်ပါတယ်။အဲ့ဒီအခါမျိုးမှာ Gambaru စိတ်တက်ကိုငွေပါ9မိနစ်လောက်ဖြစ်ဖြစ်အန်ကျိတ်ပြီးတော့စလုပ်ကြည့်လိုက်ပါအစပြိုးလိုက်တဲ့အဟုန် momentum ရသွားတာနဲ့ဆက်လုပ်ဖို့ခွန်အားတွေအလိုလိုထွက်လာပါလိမ့်မယ်။အခုကျွန်တော်ဆွေးနွေးသွားတဲ့ဂျပန်လူမျိုးတွေရဲ့လှုပ်ဝက်ချက်၅ခုဖြစ်တဲ့ Ikigai, Kaizen, Shoshin, Wabi Sabi နဲ့ Gambaru တို့ဟာမိတ်ဆွေတို့ရဲ့ပြင်းရည်ခြင်းတွေကိုတွန်းလှန်ဖို့အတွက်အကောင်းဆုံးလက်နက်တွေဖြစ်လာမယ်လို့ယုံကြည်ပါတယ်။ကြည့်ရှုနေတဲ့မိတ်ဆွေတို့အနေနဲ့ရောဒီအချက်တွေကကိုယ့်အတွက်အလိုအဆုံးတိရောက်ဆုံးဖြစ်မယ်ထင်တဲ့အချက်ကဘယ်အချက်များဖြစ်မလဲ။အောက်က comment မှာဝင်ရောက်ဆွေးနွေးပေးသွားဖို့ဖိတ်ခေါ်ချင်ပါတယ်။ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အသိပညာဗဟုသုတရစေတဲ့အကျိုးဖြစ်ထွန်းစေတယ်ဆိုရင် like လုပ်ပြီးတော့ကျွန်တော်တို့ရဲ့ဆရာသက် channel လေးကိုလည်း subscribe လုပ်ပေးသွားကြပါအောင်နော်။အားလုံးပဲပြင်းရင်ချင်းတွေကိုအနိုင်ယူပြီးကိုလိုချင်တဲ့ပန်းနိုင်တွေကိုအမြန်ဆုံးရှောင်လန်းနိုင်ကြပါစေ။နောက်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြပါအားလုံးကိုကျေးဇူးတင်ပါတယ်